ငလာပါကျွန်တော်နာမည်ကတော့တန်းငယ်ပါဒီပုံလေးကတော့2019ခုနှစ်အနန္တဖျားပွဲမှာကျွန်တော်ကိုနေရာနဲ့သူဓက်ပုံတော်ရဲတုန်းကရိုက်ထားခဲ့တဲ့ပုံလေးပေါ့နော်အဲဒီတုန်းကကျွန်တော်တို့ဓက်ပုံ၃ရက်လောက်တောက်လျှောက်ကြီးပေါ်တာနေတာဖျားပွဲလာတဲ့ဖျားပူးအစ်တွေဖျားပူးတွေရဲ့နေ့စဉ်တွေကလှူရှောင်းလေးတွေကိုရိုက်ဖြစ်ကြတာပေါ့နော်ကျွန်တော်ဒီပုံလေးကိုကြာရနှစ်တရာလောက်ကြောင်းရင်းလေးကတော့
ါဘောနော်အလုံးနဲ့မဟုတ်ပင်းတဲ့ဒီတိုင်းပဲအလွယ်ပေါ်ပေါ်ပါပါတော့ရတဲ့ခီးစဉ်လေးဖြစ်တယ်အတွက်ကြောင့်လေးပါတယ်ပြီးရင်ကျွန်တော်တို့အန်ဒါဖျောက်ပွဲကိုကြားလိုက်တာနဲ့နေပြီးတော့ကျွန်တော်တို့ဒီလေးဝိုင်းကိုတောမြင်တာဘောနော်ကျွန်တော်တို့လေးဝိုင်းတို့လေးထဲလေးတွေအများကြီးဟာတယ်တောမြင်ပြီးတော့ကျွန်တော်တို့လေးအဲ့ဒါနဲ့ပြောက်ဖို့ရောက်တာနဲ့ကျွန်တော်လည်းလေးဝိုင်းလေးတွေပြန်မရှိမလို့ဆိုပြီးတော့လိုက်ရှာကြတယ်လိုက်ရှာပြီးတော့တွေ့တော့ကျွန်တော်တို့ထင်တယ်လို့လေးဝိုင်းတွေကအရင်များနေတာမျိုးမတွေ့တော့ဘူးလေးဝိုင်းတွေကဟိုဘောနော်အရင်နေနေလေးပဲတွေ့တော့တယ်ဒါပေမဲ့ကျွန်တော်တို့ကဒီဘောနော်မနေ့ကနေညနေညအထိတောက်လျှောက်ကြည့်ကျွန်တော်တို့ကအဲ့ဒီအဲ့ဒါနဲ့ပြောက်ပွေးလေးမှာပဲကြိုက်ကြတာဘောနော်လေးဝိုင်းတွေနားမှာရိုက်လိုက်တခြားနေရာတွေမှာရိုက်လိုက်နေဒုတိယနေ့ညနေကြတော့ဒီကျွန်တော်တို့ကလေးဝိုင်းတော့တော်ပြီးတော့တက်ပုံနေကြိုင်ကြိုင်နဲ့ကျွန်တော်ဒီ frame လေးကိုတွေ့တာပေါ့နော်ဒီ frame လေးမှာဒီအလင်းရောင်လေးလေးဝါလေးတွေပေါ်မှာကျနေတဲ့အလင်းရောင်လေးရေဒီအရေးကလေးတွေပြီးရင်အဲ့ဒီခုနရှေ့မှာအဲ့ဒီဖနက်လေးကင်ထားတဲ့ ND ပေါ်မှာကျနေမျက်နှာမျက်နှာပေါ်မှာကျနေတဲ့အလင်းရောင်လေးအဲကျွန်တော်အရင်ဆွေးဆောင်မှုရှိတယ်ပြီးတော့ဟိုလေးဝိုင်းတွေကဟိုပြောင်းလေးလာတဲ့ဟာလေးတွေပေါ့နော်ဟိုမှာတချို့လေးပြီးတွေကျတော့ပြသားပြီးနဲ့လှူထားတဲ့ဟာလှူထားတယ်တချို့လေးပြီးတွေကျတော့ကားတာယာနဲ့လှူထားတဲ့ဟာဆိုတော့ကျွန်တော်တို့အဲ့ဒီဘောနော်လူနေမှုစနစ်စလိုက်တွေပြောင်းလေးလာတဲ့ဟာမျိုးလေးတွေကလည်းဒီတစ်ပုံလေးထဲမှာပါဝင်နေတော့ဟိုကျွန်တော်ဗေးရှင်ဆိုကြည့်ကြည့်ပေါ့နော်ကျွန်တော်တက်ကတော့ဒီပုံလေးကအမတ်တရားဖြစ်တယ်အဲနိတဲဆရာကောင်းလေးပုံလေးတစ်ပုံကိုကိုယ့်အကိုတက်မှတ်လိုက်တက်မှတ်ထားတဲ့အတွက်ပေါ့နော်ကျွန်တော်ဒီပုံလေးကိုဒီမှာဝေမျှပေးရတာဖြစ်ပါတယ်